အဲ့ဘလို့လဲဆိုဒီလောက်များအောင်ဘာလို့ထုတ်ခဲ့ရအဲ့လိုလားဟုတ်ကျွန်တော်တယောက်ကိုမြူးလိုက်မယ်เนาะဘာလို့ကျွန်တော်တိုင်ကျွန်တော်ပြန်ချားနေလို့ဘာသူလဲတော့မသိဘူးโอเคပြီးမှပဲဖွင့်ပြီးတော့ပြန်ပြောပြီเนาะကျွန်တော်မြူးတာပြန်ပြီးတော့အန်မြူးလို့ရတယ်โอเคဆိုတော့မိတာကဟုတ်လူနာကဘာလို့ပိုင်နေဒီလောက်ဒီထုတ်ဖက်ပြီးတော့0 was 0 ဒီကသွားတယ်ဆိုအဲ့ဒီချက်ရပြောတော့ဆိုတော့ခဏလေးเนาะကျွန်တော်အဲ့ညူမယ်လူလိုက်ရှာတယ်မတွေ့သေးဘူးဟေးဆိုတော့လူနာကဘာဖြစ်လို့အဲဒီလောက်ထိတက်သွားလဲဆိုတော့အရင်ဆုံးဒီမှာကျွန်တော် history ကိုကြည့်ရင်တွေ့လိမ့်မယ်ဒီမှာလူနာအဲ့တုန်းက circulating supply နေမှာလူနာ344 million ပဲရှိအဲ့မှာအခုလောလောဆယ် circulating supply ကိုတွားကြည့်လိုက်ရင်ကျွန်တော်ကလူနာကိုဘယ်လောက်ရှိမှတွေ့ရမလဲဆိုတော့ဘယ်ရောက်သွားပြီဟာ 6.9 trillion ရှိတယ်ဆိုတော့ million ကနေဒီ trillion လောက်ဖြစ်တဲ့လူနာတွေဘယ်ကနေထွက်လာတာလဲပေါ့နော်ဆိုတော့လူနာမှာအတော်တော်ဆိုးခဲ့တဲ့အချက်ကဘာလဲဆိုတော့သူတို့ကဒီကျွန်တော်ပထမတော့အဲ့ဒါကိုတော်တော်ကောင်းတဲ့အချက်လို့ဟိုဒီပြဿနာကြီးမဖြစ်ခင်ရပေါ့နော်အာကျွန်တော်ကိုယ်တိုင်ထင်ခဲ့ဒါပေမဲ့အဲ့ဒါတကယ်ကိုသူ့ကိုတတ်တဲ့အချက်ဖြစ်သွားအဲ့ဒါဘာလဲဆိုတော့လူနာနဲ့သူ့ရဲ့ OPEC chain မှာနောက်ထပ်တစ်ခုရှိတာဘာလဲဆိုတော့ USD ဆိုတာရှိဆို USD ရဲ့သဘောတရားဘာလဲဆိုတော့ဒီ USD coin က stable coin stable coin ဖြစ်တဲ့အတွက်ဒီ USD ကဒေါ်လာနဲ့ညီရဒီလူနာကတော့ flexible ဖြစ်တယ်တက်လို့ရတယ်ကျလို့ရတယ်ဈေးရအဲ့အချိန်မှာ USD ကြီးနော် USD ထုတ်ပြီဆိုရင်မလုပ်ရလဲဆိုတော့ lunar ကိုရောင်းပြီးတော့mint လုပ်ပြီးတော့ lunar ကို mint လုပ်ပြီးတော့ရောင်းပြီးတော့ USD အတွက်ပတ်စံတွေပေးရတယ်။အဓိက pack လုပ်ထားဒီနှစ်ခုကဒီ USD ဒေါ်လာကို pack လုပ်တဲ့ကောင်က lunar ဖြစ်နေ။အဲ့မှာ USD မှာဘာဖြစ်လဲဆိုတော့ 20% အတိုးပေးအဲ့ပေးတယ်မဟုတ်လား 20% အတိုးပေးအဲ့ sorry staking နေမှာအဲ့ 20% အတိုးပေးတော့အဲ့အတိုးပေးတဲ့ဟာကိုဟိုလူတွေကလူကျင်တော့ဘောနော် 20% အနည်းတော့ဘောနော်ပြီးတော့ stable coin လीstable coin ဆိုတော့ဘာမှဈေးကမပြောင်းဘူးအဲ့တော့တစ်နှစ်မှာ 20% ဆိုတော့အသက်တင်ရမယ်ဟာဆိုတော့ယုံပြီးတော့ lunar နာမည်ကြီးလာတယ်မြန်မာမှာယုံပြီးအများကြီးထည့်ထားကြတယ်ဒါလူတွေထည့်တာတပိုင်းဆော့ဆော့ကတယောက်ရှင်းပြသွားတယ်လို့ပဲဒီ whale တွေက1 billion တုံးပြီးတော့တုံးတဲ့ amount တော့ကျွန်တော်ကြည့်ကြတော့မသိပါဘူး whale တွေကဘာလုပ်လဲဆိုတော့အဲ့ lunar attack လုပ်ဖို့အတွက်ဒီထည့်ကပတ်စံနေအသေးစိတ်ကိုတော့အဲ့တော့ Twitter မှာတခါ share သွားတယ်ကျွန်တော်အသေးစိတ်တော့procedure တော့အသေးစိတ်မှတ်မိတော့ဗောနော်အကျဉ်းမင်းကဘာလဲဆိုတော့ဒီထက်ကပတ်စံနေအများကြီးဘယ်လိုထုတ်ပြီးတော့လူနာကိုတစ်ဖက်မှာ short ထားလူနာကိုတစ်ဖက်မှာ short ထားဒီမှာပတ်စံထုတ်ပေးဖို့အတွက်သူကလူနာကိုရောင်းရရောင်းလူနာအစ်စ်ထပ်ထပ်ထုတ် mint လုပ်ပြီးတော့ရောင်းရရောင်းတော့လူနာဈေးကျဆိုအဲ့သူကနှစ်ဖက်အမျက်ယူတာဗောနော်ဒီဘက်မှာလည်းအမျက်ယူတယ်ဒီဘက်မှာလည်းအမျက်ယူအဲ့ short ထားတဲ့လူနာတွေအမျက်ယူပြီးတော့လူနာကိုသူက short တော့တခါလူနာဈေးထက်ကျထက်ကျတော့ပထမတော့1ဒီ USD ကဥပမာ0.01 lunar နဲ့တူရထားပါတော့เนาะ lunar နဲ့တူရထားပါအဲ့မှာပထမပိုင်းတော့ဒီလိုမျိုး0.01 lunar လောက်ပဲ mint เสียလို့တယ် 1 USD ကိုပြန်ပေးဖို့အဲ့လိုမျိုးပဲတဖြည်းဖြည်းနဲ့သူကဈေးကျလာတော့နောက်ပိုင်းကျတော့ 0.1 lunar လောက် mint ရတယ် 1 USD ပေးဖို့ဈေးကထက်ကျလာတော့ 1 lunar mint ရတယ် 1 USD ကိုအဲ့တော့ကျလေ lunar တွေမြဲမြဲ mint ရလေဒီ USD ကိုထွက်ဖို့နောက်ပိုင်းကျလဲကျတော့ lunar ဈေးလဲ 1 dollar အောက်ကိုလည်းရောက်တော့တခါတည်းကိုတင်လူနာရီအများကြီးမင့်မှာဒီပတ်ချမ်းမှာအဲ့ချိန်မှာလည်း USD ကအဲ့ချိန်မှာတိုင်ငင်နေရပါ1 dollar မဟုတ်တော့ဘူး USD ကလည်းဈေးတွေကျဒီပက်ဖြစ်ပြီးတော့မှတ်ထားပါတော့ 0.8 လောက်ဖြစ်ကုန်ဒေါ်လာရဲ့တန်ဖိုးကဆိုအဲ့ကောင်ကို1 dollar ပြန်တင်ဖို့ဆိုပြီးတော့ဒီဘက်မှာလူနာရီထက်မင့်ရလေလူနာအရေးအတွက်ကတိုးလာလေအရေးအတွက်ကတိုးလာလေစီကြောင်းရတဲ့ဝယ်လိုအားပေါ့နော်ပစ္စည်းကပေါ်လာလေလူတွေကတန်ဖိုးထားမှုကနည်းလာလေဥပမာထားပါတော့ကျွန်တော်ဒီကဘာမြေကြီးကရတဲ့ဟာချင်းအတူတူစိန်နဲ့သဲနဲ့ဘာဖြစ်လို့ဟောဒီမှာစိန်ရတန်ဖိုးရှိသဲရတန်ဖိုးမရှိရတန်ဖိုးဆိုတာငွေကြေးတန်ဖိုးချင်းပြောတယ်သဲရနေရာတိုင်းမှာရနေတာဘယ်သူမှသဲကိုဟိုဆိုင်မှာတော့ဝယ်ဆိုင်အခမ်းအနားနဲ့ဝယ်ကြမလို့လေအဲ့လိုသဘောမျိုးပဲများလာလေလူနာတွေများလာလေလေဈေးကကျလာလေဆိုတော့နောက်ပိုင်းမှာမတိနိုင်နေဖြစ်ပြီးတော့ Luna 6.9 trillion မှာအဲ့ဒါရက်လိုက်တာဆိုတော့ community vote ကြောင့်ပဲလားသူ့ကို advisor ရဲ့ရခိုင်တော်လားမသိဒါရက်လိုက်လို့ဒီနေရာမှာရက်သွားတာမဟုတ်ရင်ဆက်ပြီးတော့သူတို့
unlimited ထုတ်နေဦးမှာ luna တွေပတ်ဆို luna ကဒီမှာအဲ့ trick ကကျွန်တော်တို့ trick လုပ်သွားတယ်လို့လည်းပြောလို့ရတယ်ဒီမှာဆိုရင်အဲ dogecoin ဆိုလို့ရှိရင်เนาะသူ့ရဲ့ total supply infinity ထားတာလीလူနာကိုကြည့်လိုက်သူ့ရဲ့ total supply total supply ဆိုတာဘလောက်ကြာကြာဒီလောက်ပဲထွက်မယ်လို့ပြောရဟာ circulating supply နဲ့အတူတူပဲ infinity ဖြစ်ရမှာဒီနေရာမှာဘာဖြစ်လို့ 6.9 ဖြစ်လဲပြောချင်တာကြိတ်တော့ထုတ်လို့ရရဖြစ်ရမှာအဲ့လိုကြောင်းတာလင်းဒီ344ကနေပြီးတော့ဒီ 6.9 တွေသူတက်လာတာပေါ့နော်ဆိုဒီနေရာမှာဒီမှာ concept ကလည်းပြထားတာလည်းမှားတယ်6.9ပေါ့ဒါ infinity သူကြိတ်တော့ရိုက်ထုတ်လို့ရရက်လိုက်တာသူတို့ရဲ့ဆုံးဖြတ်ချက်ကြောင့်ရက်လိုက်တာတကယ်တမ်းတော့ဒီနေရာမှာရက်ရမှာမဟုတ်အဲ့တော့ CZ တော်မှာသူအဲ့ Luna တွေပြောသေးတယ် team ကဒီပတ်စံတွေရိုက်ထုတ်တယ်လို့မျိုးပဲ Luna တွေရိုက်ထုတ်နေတာကို value တက်လာမယ်ထင်နေရမှားတယ်ဆိုပြီးပြောခဲ့တယ်အဓိကတော့သူတို့ဒီ Luna Foundation ဟာလားဘာကတ်ဆိုလဲမိတော့မိသွား LGF လား LBF Luna Foundation က LFG ကအဲ့ဒါကိုရိုက်ထုတ်သွားတယ်အဲ့လိုဖြစ်လာဆိုတော့ရိုက်ထုတ်သွားတော့ရိုက်ထုတ်တာကတော့လွယ်ဒါပေမဲ့ရောင်းစားပြီးလို့ကျွန်တော်တို့လိုကိုလိုသူလို wallet တွေကိုရောက်သွားရင်ဒါသူတို့ control မရှိတော့အဲ့လူတွေကဒီတိုင်းနေမှာပြန်ပြောအဲ့ဒီလောက်ရိုက်ထုတ်ပြီးသွားရင်ငါမနှက်ပြန်ကြရင်344ကိုပြန်ရောက်အောင်ရိုက်ထုတ်ပြီးသားရင် ban လိုက်မယ်အဲ့လိုလို့မရအောင်လေအဲ့လူနာတွေက wallet တွေကိုရောက်သွားရင် wallet တွေကိုရောက်သွားရင် wallet ပိုင်ရှင်တွေက control ရှိတော့ဆိုတော့ ban နေဆိုတဲ့ mechanism ကတော့ကျွန်တော်ထင်တယ်ဒီ344ကိုပြန်ရောက်ဖို့ဆိုတော့ကျွန်တော်တတ်တော့မှီမယ်မထင်ဘူးအဲ့လိုဖြစ်သွားhello โอ้ท่านนี่ลูนาก็สนิทใจผมก็ไปดูบาซันแฟนเมย์รู้ပြောเลยนี่ไอ้กองอ่ะจ้ะเราลูซีอ่ะโหนี่บาเที่ยวมวยชื่อไหนเนาะแล้วก็ชีวาก็เลยปิตามาโหอ่ะโคไวน์เนาะที่สาวไว้มาเนี่ยเปียวเนี่ยไอ้กองอ่ะบาโหเที่ยวมวยชื่อแล้วเนี่ยเราพวกว่าคริปโตอ่ะโหสะเล่ลากันไม่ชื่อดีอ่ะสรุปยังไม่ดีหรอกเอ้ย Binance no ตัวเอ้ยสรุปတို့ချုံမျိုးအဖြစ်အဲ့မှာအရင်အဖြစ်အရင်ဂျူပေးရရင်တော့ဘာမှတိတ်ထူးရှာမရှိပါဘူးရှိပါလဲဘန်းနေကြပြီဆိုတော့အဲ့ဒါက marketing trick လို့ပဲကျွန်တော်တို့မြင်တယ်ပဲကျေးဇူးပါကိုဆိုတော့အသေးစိတ်ပြောရရင်တော့ तू ကဘယ်လိုလုပ်တာလဲဆိုတော့ဥပမာကိုယ့်ဘန်းကိုယ့် account ထဲမှာရှိနေတဲ့ဟာတွေဟိုကိုယ့် account ထဲမှာရှိနေတဲ့ဟာဟိုဟာ safe moon မှီရဲ့လူတွေဆိုရင်သိလိမ့်မယ် safe moon ဆိုတော့Luna ရဲ့ MNN ပြောရင် 1.2% ban ကိုကျွန်တော် DT မဖတ်ရသေးဘူးသူရဲ့ proposal test proposal Luna ကိုကျွန်တော်မကြည့်ပြလိုက်တော့တော့ကြာတယ်โอเคဆိုတော့ဒီမှာကျွန်တော်ဒီဟာ summary လေးကြည့်လိုက်လို့ရတယ်ဟမ် The transition tax လို့ပြောတာเนาะtransition tax ဆိုတဲ့ဘောကဘာလဲဆိုတော့ကိုယ့်လက်ထဲမှာ luna 1000ရှိရင်1000ပဲဟိုဘက်လူကအဲလက်ထဲမှာ luna abc နဲ့ပြောကြအောင် a မှာ1000ရှိရယ် b မှာ1000ရှိရယ် c မှာ1000ရှိရယ် a ကနေ b ကို900လွှဲလိုက်တယ်900လွှဲလိုက် c ရဲ့1000ပဲဆိုတော့ပြောရင် wallet တွေထဲမှာရှိသမျှ luna တွေကဒီတိုင်းပဲနေမှာ a ကနေ b ကိုလွှဲလိုက်တဲ့900အပေါ်မှာ transition tax 1.2% ဖြတ်မှာ900ရဲ့1.2ဆိုတော့6ပေါ့6 coin ပေါ့เนาะ6 coin တော့ဖြတ်ဆိုတော့အဲ့ဒီဖြတ်သွားတဲ့ဟာကနေမှာသူတစိဒီ total ကြီးကိုဖြည်းဖြည်းချင်းယော့လာမယ်လို့မှန်းတာဆိုတော့ဒီကလူတွေမြန်မြန်ဆန်းဆန်းတယောက်နဲ့တယောက်လွှဲနေမှာလေဒီ 1.2 transition tax ကြီးမှန်းတည်ရတာနဲ့ဘသူကဘယ်မှာအားနေတယောက်နဲ့တယောက်လွှဲနေရောမှာလေဟုတ်တယ်ဆိုတော့အဲ့ဒါကြောင့်ပဲဒီ 1.2 ကြောင့်transition ကြောင့် total supply ညော့လာဖို့ chance ကနေရ so 1.2 လို့ transition လောက်လိုက်တိုင်းဒီ whole network ကြီးက 1.2 ညော့သွားမှာဟုတ်ဘောเนาะအဲ့ဒါဆိုရင်တော့လွယ်မှာပေါ့ဒါပေမဲ့အဲ့ဒါဆိုရင်လူတိုင်းကတော့ကို wallet တွေကပတ်စံနေထွက်နေဖြစ်မှာပေါ့ဒီ tax ကိုဘယ်လိုမျိုးsave moon ထင်တယ်เนาะ save moon တော့လောက်သွားလို့ထင်တာပဲကျွန်တော်မှတ်မိတလားမှားရင်လည်းကျွန်တော်ထောက်ပြပေါ့ save moon တော့အဲ့လို transition လောက်လိုက်တိုင်းတော့ tax တစ်ခုကောက်တယ်ဗျာပါစရီအများလေးမှာ 1.2 မဟုတ်တခုဖြစ်လိမ့်မယ်ဒါတော့ 10% ကောက်လိုက်တာအဲ 10% ကတော့ holder အကုန်လုံးပြန်ခွဲပြီသူလဲယူတယ်အ
ထော 5% က order အကုန်လုံးပြန်ခွဲပေးတယ်ပိုင်းညာဟောအဲ့လိုပဲနောက်ဘက်ရောက်လဲ save မလဲဒါ scam token ဆိုပြီးတော့ရှိရောရှိသေးလားမသိပျောက်သွားလားမသိအစားတွေက scam token မှန်းသိပါတယ်ဒါပေမဲ့တချို့တွေအဲ့ဒါနဲ့ old save ဟောအတိတွေပိုင်းအောင်ထွက်ကုန်ချင်တချို့တွေအဲ့ဒါတွေနဲ့ပတ်သက်နေများတကယ်ဟိုတမ၃ညပတ်နှလုံးလဲမနေတော့ဘူးနေနေနေတော့မဟုတ်တာဆိုတော့သူလဲသူ့အချိန်နဲ့သူရှိလိုက်တယ်ဒါပေမဲ့ပြီးတော့လဲနောက်ဆုံး scam token တွေရဲ့ထုံးစံတိုင်းตัวอ่ะอะกูก็บ่ไม่ชื่อซะโอ้เซมมุนซะดานิวเซมมุนชื่อตะบอเซฟมันนี่ซิชื่อบ่ชื่อโอ้เซมมุนมาตื้ออะติกก็บ่ผิดตัวนะไม่ชื่อหรอกไม่ติดไม่ติดหรอกเราอ่ะไลฟ์ไม่เล่นล่ะถ้าเราไม่ติดแต่แม้เจออยู่ในตะบอได้อ่ะอะตุๆไอ้หลูมีชื่ออ่ะหลูโกอยู่ไปแล้วนอกก็หลูไปอ่ะวะเนาะเออตัวอ่ะซอလူနာလဲဘာမှထူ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 သူကလေးချာမှာထအောင်မြင်မယ်လို့တော့ကျွန်တော်မထင်။ဟောနောက်ပြီးတော့ဒီ USDT ကလည်း1ဒေါ်လာဖြစ်နိုင်ဘောနော်။အဲ့မဖြစ်နိုင်။လူနာလဲမဖြစ်လို့ USD လဲ1ဒေါ်လာပြန်ပြောင်းနိုင်။ USD လဲပြောင်းပါလေ။ USD လို့ပြောမှာ USDC လို့ပြောတယ်။ Okay. ဆိုဒီကောင်လဲ1ဒေါ်လာပြန်မယ်အခုတော့ဘလား။ 0.05 ပဲရှိတော့ Okay.ဒီကောင်လေးပြန်ပြောင်းလာနိုင်ဘာလို့လဲဘာလို့သူ့ market cap ကိုပဲကျွန်တော်ကြည့်လိုက်အောင်နော်သူ့ back လောက်ရမယ်ဟာဘယ်လောက်လိုလဲဆိုတော့ဒီမှာအခု loss ရ market cap ကမှာ567 million ရှိရလေသူ့ကို1ဒေါ်လာပြန်ရအောင်လုပ်ဖို့ဆိုရင်သူ့ရဲ့ဒီ total supply အတိုင်းပတ်စံထည့်ပတ်စံလိုတာပေါ့နော်ဆိုတော့ဘယ်လောက်လဲဆိုတော့ဒီမှာ9ဘယ်လောက်လဲ billion လိုတာ 9.8 billion လိုတာ 9.8 billion market cap ဖြစ်ရအဲ့လောက်ဒီ China ချင်းဆက်စောတရားပြောသွားတော့ကျွန်တော်သဘောတူရယ်ဒီ China ချင်းပတ်စံကိုထည့်ရမှာတော့မဟုတ်ဘူးနည်းနည်းအဲ့ပတ်စံနဲ့အနည်းတဲ့ဟာထည့်ရမှာဒါပေမဲ့လည်းပတ်စံနည်းလေးနဲ့ထည့်လို့တော့မရဘူး 9.8 billion ရောက်အောင်ဒီက567 million နဲ့တော့အောင်နေတော့မဟုတ် Hello Hello okay ဟုတ်ဝင်ကျွန်တော်ကဟာလေ Lucio 0.0 303လောက်တကြော်ကြော်လောက်ကတိုင်းဖပြီးကိုင်ထားတာပေါ့နော်Okay. အခုဆိုရင်303လောက်4လောက်တိတက်လာတယ်ဆိုတော့ကျွန်တော်ထပ်ပြီးရောခြင်ထားတဲ့လားထပ်ပြီးပြန်ပြီးရောရောင်းတင်တာအခုဆိုတော်တော်လေးတော့မစိုးဘူးလို့ပြောလို့ရတယ်မြတ်တာကဟုတ်တာပေါ့ဟုတ်တာခက်တာလေလူစီရဲ့ဟွာလည်းမရှိပါ data လည်းမရှိပါဘာဖြစ်လဲမသိကျွန်တော် coin cap ကိုမှရှားရတာမတွေ့ coin market cap မှာတစ်ချက်တော့ကြည့်လိုက်စီควายอิติเนี่ยตะคู่ก้าวหน้าบาเลยอะคู่หลุမျိုးบ่เนาะอเมียถั่วแต่ถั่วไปဆိုရင်တော့တကယ်ဟိုများတယ်ဗောเนาะအမြက်တော်တော်များတယ်လူစီအီနူလာလူစီလာဒီမြောက်ပုံလေးနဲ့လာဟို MUMC ဆိုပြီးတော့ဟမ် LUMC MUMC လူနာရဲ့ဟာဟုတ်ကဲ့နောက်က C ရဲ့ပြောင်းသွားတာဒီဟာလာပြောရတာဟောလူနာအစ်တင်လေဟုတ်တော့လူနာအဟောလူနာကိုပြောတာလူစီယောအိုးလူနာကိုလူစီလို့ခေါ်လာโอเคโอเคကျွန်တော်အဲ့လိုခေါ်မှမသိဘူးလူစီဆိုကျွန်တော်လူစီလို့ရိုက်ထည့်လိုက်တာโอเคအိုးလူနာကိုအခုဈေးနဲ့ရောင်းတင်လာโอเคကျွန်တော်ဆိုရင်တော့ရောင်းပါအဲโอเคကျွန်တော်ဆိုရင်တော့ရောင်းပါဒါပေမဲ့ဈေးထက်တက်နိုင်လာပါတော့ဒီကနေပြီးတော့အခု 0.03 လုံး4ခွန်ကနေပြီးတော့เออแท็ดๆနိုင်လားဆိုတက်နိုင်ကြီးอ่ะแน่တယ်လို့တော့ကျွန်တော်ပြောမယ်ဟောတော့ဒီမှာဓမ္မဓမ္မကြည့်အောင်โอเคစောစောကစောစောကဖြည့်ရဲ့နေရာမှာပြန်သွားပြီးကြည့်အောင်နေစောတော့သူဒီကနေပြီးတော့အခုသူရောက်နေတဲ့ ranking ကိုကျွန်တော်ကြည့်ရင်ဖျက်ပါဘူးအာ28နော်28သူရဲ့ market cap က 3.2 billion so ဒီကနေပြီးတော့နှဆတက်ဖို့ကသူ့ရဲ့3.2 ဆိုတာ6.4 ပေါ့နော် 6.4 ဆိုဒီနားမှာ15ဒိုင်းနေရာလောက်ကိုရောက်လာမှာနော်ဆိုတော့ဒီနေရာလောက်ကိုရောက်လာနိုင်ကြလားဆိုတော့ဒီကနေတက်နိုင်ကြတော့သူ့မှာဘယ်ပြောမလဲ room ရှိသေးရဲ့ဗျာတက်လို့ရသေးရဲ့ကျွန်တော်ပြောတာဘယ်အချိန်မှာပို့ပြီးတော့ပို့ strong ဖြစ်မယ်ဆိုတော့ကျွန်တော်ထင်တယ်အခုကနေပြီးတော့ဆက်ပြီးတော့နှဆဆာဆိုတော့ 0.008 လောက်အထိ
သူတက်မယ်ဆိုတက်နိုင်ခြေရှိသေးတယ်ဒါပေမဲ့အဲ့တက်ကြော်လာပြီပေါ့နော် 0.0009 နားကိုကတ်လာပြီဆိုတော့သူ့မှာ opportunity ကကုန်သွားပြီလို့ကျွန်တော်ထင်တယ်အဲ့ကြရင်သူ့ရဲ့ market ကဒီနားကိုပြန်ရောက်လာပြီဆိုတော့အဲ့နောက်ပိုင်းမှာတော့သူ့မှာရှိတော့မှာမဟုတ်အဲ့ဒီကနေအခု28ကနေသူ့အနေနဲ့ဘာလို့ Luna ကဘာတစ်ခုကောင်းနေလဲဆိုတော့နော် Luna Classic ကဘာကောင်းလဲလူတိုင်းအသိတယ်ဗျာ Luna ကြောင့် crypto ဝင်လာတဲ့လူအများကြီးပဲအဲ့ဒီနာမည်ကြီးထားတဲ့အချိန်နဲ့ပေါ့နော်အခုသတင်းနဲ့အတူတူပြင်ဒီ 1.2% test ကိုသတင်းထုတ်လိုက်တော့သတင်းအချိန်နဲ့တက်လာဖြစ်တဲ့အတွက်ဒီအပေါ်တော့တက်မယ်ဆိုအဆင့်လေးနည်းနည်းတော့ကျော်လို့ရနိုင်သေးတယ်ဒါပေမဲ့ကိုယ့်ရဲ့ upside နဲ့ downside ပေါ့နော်ရှင်ကြည့်လို့ရှိရင်သူ့အနေနဲ့ပြန်ဆင်းသွားရင်ဘယ်လောက်ဆင်းသွားမလဲကျွန်တော်ထင်သူ့မှာ limit မရှိတော့ဘူးပြန်ဆင်းသွားတာဒီကာလတစ်ခုပေါ့နော်မထောက်3လတန်ဒီ6လတန်ဒီကျွန်တော်ဒီကိစ္စရမဖြစ်နိုင်တော့ဘူးလို့သိသွားရင် holder တွေလည်းပြန်ရောင်းထွက်သွားရင်တော့သူဒီကနေပြန်ကျသွားနိုင်တယ်ဆိုတော့အဲ့ကိုယ့်ရဲ့အကျကိုလက်ခံနိုင်လားအတက်က room ကတော့ဒီကနေနှစလောက်ပဲရှိနိုင်တော့အဲ့တဲ့ပုံမရှိနိုင်တော့ဆိုတော့အဲ့အဲ့အဲ့ကနေရှင်ပြီးတော့ဆွေးနွေးအဲ့ရှင်ပြီးတော့ဆုံးဖြတ်ကြည့်ပါနော်ဆိုတော့ဒီဟာဒါမှမဟုတ်လေအမြဲနည်းနည်းကြိုယူထားမလားဘူးအကုန်မဟုတ်ရင်တော့ကျွန်တော်ဆိုရင်တော့ရောင်းစားမှာโอเคကျွန်တော်ကိုကျွန်တော်ဖြေပြီကျွန်တော်ဆိုရင်ရောင်းစားမှာဒီဟာမြတ်ပြီဆိုတာဟုတ်ဆိုတိတ်ရောကျွန်တော်တော့ဒီအားကြီးကိုရေရှည်သွားမဲ့ဟာလို့မထင်တော့ဘစ်ကွိုင်းတို့ Ethereum တို့မြတ်နေရဆိုတော့တမျိုးပါနော်ကျွန်တော်အဲ့ဆိုတော့ကင်ထားပါယောက်က Luna တို့ပါတော့အဲကျွန်တော်ကတော့ရောင်းစားမှာဒါပေမဲ့ကိုကိုချိန်လို့ရအောင်ကျွန်တော်ပြောပြရအောင်ဗျာကျေးဇူးပါဟုတ်ပါဟုတ်ကဲ့ကျွန်တော်လေโอเคเพราะว่าจะรอไอ้ Luna Crisis ဖြစ်တုန်းကဟို5ดอลลาร์နဲ့ဆိုပြီးတော့ဆန်းပြီးတော့ဝယ်တာပေါ့เนาะဟိုပြန်ရောင်းလိုက်တော့အမ14ดอลลาร์လောက်ရပါတယ်ပေါ့เนาะအဲ့အမြင်ကျတော့တခြားရောဘယ်လို coin မျိုးတွေခြင်တဲ့လဲပေါ့เนาะ coin မျိုးခြင်တဲ့ဟောအမြင်ယူလိုက်ပြီပေါ့เนาะရောင်းပြီးတော့အမနောက်ထပ်တခြား coin ဟာမျိုးတွေဆန်းကြည့်ချင်တာပေါ့เนาะအဲ့အမြင်ကျတော့ဘယ်လို coin မျိုးတွေဟာတည်တုံမယ်လို့ထင်လဲပေါ့เนาะဆိုအခုအချိန်ကဖြစ်နေတာဟာလေဟိုเบย์มาร์เก็ตဖြစ်နေတော့ကျွန်တော်အဲ့လိုโปรเจกต์အသစ်တွေโปรเจกต์အသစ်တွေမလိုက်စေခြင်းဘူးပေါ့เนาะကျွန်တော်အမြင်ပြောရင်တော့မလိုက်စေခြင်းဒါပေမဲ့ကြံစည်တာဘာလဲဆိုတော့ဟိုโปรเจกต์အသစ်ကလည်းအချိန်တိုင်းထွက်နေရပဲဒီโอเคအဲ့ဒါโปรเจกต์ပေါ့ဒီ coin mount ဘယ်နှခုရှိလဲပေါ့เนาะအဲ့ဒါလေးတစ်ချက်တော့ပြောခြင်းလား coin mount 12000ရှိတယ်ဒီ coin total အရင်တော့12900ရှိတယ်13000လောက်ရှိတယ်အဲ့ဒီထဲမှာတကွိုင်မို့တကွိုင်ကအခု Luna ဖြစ်တယ်လို့မျိုးဖြစ်လာနိုင်တာဒါပေမဲ့ပြဿနာဘဲကွိုင်ဖြစ်မယ်ဆိုတာဘယ်သူမှမသိဘူးအဲအခုချိန်မှာတွားပြီးတော့ဗောနော်ကွိုင်အစ်တစ်ခုကိုတွား invest လုပ်တာကအရင် risk များတယ်အဲ့တော့ဘာလို့ပဲပြန်ပြီးကျွန်တော်အနေနဲ့ကြည့်မလဲဆိုတော့ကျွန်တော်ဆိုရင်တော့ကွိုင်အကြီးတွေပဲကြည့်မယ်ဒါပေမဲ့ကွိုင်အကြီးတွေကြည့်ရင်ကွိုင်အကြီးတွေကအသေးအနေနဲ့ကွာတာဘာလဲဆိုတော့ upside potential ကတိုင်းမများဥပမာ Luna ကို 0.ตัวเนี่ยเลลง1ลောက်อ่ะแหวกให้พูดเลยดูอ่ะอกุเฉิงเลยดาอซาเนี่ยขึ้นมาตัว5ซ10ซ่าแม่เนี่ยลุยชื่อเลย BTC โอไอ้เฉิงตัวแหวกให้เลยดูอ่ะอกุเฉิง5ซ10ซ่าเลยไม่เหมี่ยวไม่เหมี่ยวเบ้เนี่ยชုံๆชုံๆชုံๆนี่อูมาทําไอ้หลุแหวกได้หาบาผิดเลยสอเยชีตั่วတော့ก้าวနိုင်เออกูเนี่ยอแมกก็เน้เลยだแม้ใส่ชายอ่ะอกุเฉิงมาไอ้หลุမျိုးลูนาหลุမျိုးนอกแต่ตะชาหาตั้วชาผู้แหวกผู้สอดี1000 1300ลောက်มาเบ้หาสอไม่ติดเลยตัวกูอ่ะကိုဝယ်တဲ့ဟာမှမှားဖို့ချက်ညားတယ်ဗျကိုဒီထဲမှာ coin ကြီးလိုက်တစ်ကောင်ဆိုတော့ဒီထဲမှာအခုရပ်ပိုင်းဒီလပိုင်းထဲမှာနောက်ထပ် Luna လိုမျိုးသတင်းကြီးကြီးကြီးလုံးဖို့ရှိရဲ coin တော့ရှိတယ်အဲ့ဒါက Ethereum တော့ merge ဖြစ်တော့မှာ merge ဖြစ်တော့မှာဆိုရင်ဒါလူတွေကသတင်းအောင်မြင်သွားပြီဆိုရင်ကျွန်တော်ထင်တယ်ဘာဖြစ်မယ်ဆိုတော့ကြိုပြောဖို့တော့ခက်ပြီမဲ့volatility အကြီးကြီးတော့လာနေမယ် upside ဖြစ်ဖို့များပါတယ်အောင်မြင်သွားပြီဆိုရင်တော့အဲ့ Ethereum ဟာတော့ရှိတယ်ဆိုတော့တချို့တွေကဒီ Ethereum merge ဖြစ်ပြီးသွားရင် Ethereum က deflationary ဖြစ်မယ် deflationary ဖြစ်တယ်ဆိုတာအဲ့ Luna ban လို့ပဲ Ethereum ကလည်းသူ့ကိုယ်သူပြန် ban တော့မှာအခုလောလောဆယ် Ethereum တောက်လျှောက်က positive ပြတယ်နော်တဲ့ဆက်ဒါလေးကျွန်တော်ကြည့်ကြည့်အောင်
ဒီတဲ့လှရတဲ့ဟာလေးရှိတယ်ဘယ်အောင်မလဲတိုင်းမလှအဲမျက်စိရပေါ်ဒီတဲ့ပေါ်ပြနိုင်တာရှိဘယ်အောင်အားဒီမှာโอเคဆောအခုလောလောဆယ် block တစ်ခုထွက်လိုက်တိုင်းထွက်လိုက်တိုင်း ethereum ကအစ်တတွေ mint လုပ်နေတော့မယ်เนาะအစ်တတွေ mint လုပ်နေတော့မယ်ဆိုဒီမှာဆိုအခုအောင်ဆိုရင်တော့ 7.4 ethereum emission ရှိရယ်ဗောနော်ဆိုဒီ much ဖြစ်ပြီးသွားလို့သူက proof of stake ပေါ့ရောက်သွားပြီဆိုတော့ဒီဟာကိုသူက negative ဖက်ကိုပြန်သွားမယ်လို့ဒါမှန်ထားကြတယ်ဗောနော် negative ဖက်ကိုပြန်သွားမယ်ဆိုတော့ဘာလဲဆိုတော့ဆိုတော့ tax count နေရာမဟုတ်ဘူးเนาะဒီ fee တွေသူ transition ရဲ့ fee တွေကကိုကအနှုတ်ပြန်ပြသွားနိုင်တာပေါ့နော်အဘန်စနစ်ကပြန်ပြီးအနှုတ်ပြန် fee ကအနှုတ်ပြ fee ကနှုတ်ဘယ်လိုပြဟုတ်တယ် fee မဟုတ်ဆိုတော့အဲ့ကောင်ကအနှုတ်ပြန်ပြသွားမှာအဲ့တော့သူကတော့အဓိကတော့ထပ်ပြီးအစ်စ်မထွက်တော့တာ Ethereum total supply ဘာလို့ဒီမှာ120လောက်ထားလိုက်ပြီအမှန်တကယ်အဲ့ကောင်လည်း infinity ပဲငိုတော့ကပြောငိုတော့အဲ့ကောင်လည်း infinity ပဲဒီမှာတော့ပြန်ကြည့်လို့မရဘူးဒါပေမဲ့သူလည်းတောက်လျှောက်ထွက် emission ရှိတယ်ก็เปลี่ยนပြီးတော့ย่อတော့ဆိုတော့အဲ့ဒါကိုတော့စောင့်ကြည့်လို့ရတယ်ထင်တာပဲအဲနောက်ထပ် project ပဲဟာစိတ်ဝင်စားဖို့ကောင်းတယ်ဒီလာထဲမှာတော့ကျွန်တော် Ethereum ကိုပြောညွှန်းချင်ဒါပေမဲ့risk ကတော့ရှိနေတုံးပဲเนาะကိုကဝယ်ထားတယ် match ဖြစ်တယ် fail သွားတယ်အဲ့ဆိုတော့ Ethereum 900ရေးပဲပြန်တွေ့ရင်တွေ့သွားမှာအဲ900ရေးအောက်ကြရေးလည်းကြာသွားမှာပြောလို့မရဘူးEthereum ကဟိုဟာ testness တွေမှာတော့ testness တွေမှာတော့အားလုံး okay နေဆိုတော့ဟုတ်တယ်ဖေးဖြစ်ဖို့ chance က success ဖြစ်ဖို့ chance ကပိုများမယ်လို့ပဲပြောရမှာပေါ့နော်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ပြန်ပိုများတယ်ဒါပေမဲ့ဘယ်လိုပြောလဲ69နဲ့1ပေါ့နော်ဒါပေမဲ့1 1% ဖြစ်ခဲ့ရင်ဖြစ်ခဲ့တော့ပေါ့ဟုတ်တယ်အဲ့လိုစဉ်းစားတဲ့နေပေါ့နော်ဘယ်သူမှဆို investor ဟုတ်တယ်chess ကတော့အောင်မြင်မှုများပါတယ်ဟုတ်တယ်နောက်တစ်ခုကျွန်တော်ထည့်ပြီးတော့စဉ်းစားမှာပေါ့နော်အောင်မြင်သွားပြီထားတယ်နော်အောင်မြင်သွားရင် ETH 2.0 stake amount ဆိုတော့ဒီ ETH 2.0 ထဲမှာဘလောက်ပတ်စံဘလောက်ထည့်ထားကြလဲဆိုတော့ဒီဟာဘာလဲဆိုတော့ကျွန်တော်တယောက်ကိုခဏလေးမြူထားပြီးမယ်နော်ပြန်ပြန်ဖွင့်လို့ရနော်စကားပြောဟိုဒီ ETH 2.0 ထဲမှာ ETH ပေါင်း 14 million stake လောက်ထားတယ်ပေါ့နော်ဆိုအဲ့ဒါဘာပြောရလဲဆိုတော့ကျွန်တော် ETH 1.0 အခုလောလောဆယ် proof of work ဖြစ်နေတဲ့အချိန်မှာဒီလူတွေကအဲ့ထဲကိုသွား ETH တွေထည့်ထားတယ်အဲ့ ETH တွေကပြန်ထုတ်လို့မရဘူးထည့်လို့ပဲရဘယ်အချိန်မှာမှဒီ 14 0.3 million ETH က unlock ဖြစ်မလဲဆိုတော့အဲ့ဒီ merging ဖြစ်ပြီးတော့ proof of stake live ဖြစ်တော့မှာETH 2.0 ပြီးတော့မှ unlock ဖြစ်မှာဆိုတော့ဒီလောက်ညားတဲ့ Ethereum နေဆိုတော့ percentage နဲ့ကြည့်မယ်ဆိုရင်ဘယ်လောက်ဖြစ်မလဲ 14.3 million เนาะကျွန်တော်အခု loss ETH က circulating supply okay တအားကြီးတော့အများကြီးတော့မဟုတ်ဘူးပေါ့เนาะ 10% လောက်ရှိအောင်เนาะ 10% ကျော်ကျော်ရှိအဲ့လောက် unlock ဖြစ်တော့ဘာလုပ်လဲဆိုတော့ဈေးကွက်ပေါ်ပြန်တက်လာပါကျွန်တော်ဒါပထမတော့ဒီ supply နေ circulating supply နေအကြောင်းပြောတော့အခုဒီဟာတကယ်နဲ့ circulating supply အကုန်ဒါcirculating ဖြစ်နေတာမဟုတ်ဘူးဒီထဲမှာ 14.3 က lock ဖြစ်နေဆိုအဲ့ကောင်ပြန်ဝင်လာရောဆိုအဲ့ကောင်ပြန်လာကျွန်တော်သာဆိုရင်တော့အောင်မြင်သွားရင်တော့ရောင်းမယ်လို့မဟုတ်ဘူးဒါပေမဲ့ပြောလို့မရအောင်နော်လူတွေထဲမှာဘယ်သူကဘာလဲမှမသိတာအဲ့တော့အဲ့ရရောင်းလာရောင်းတဲ့ pressure နဲ့ဒီဘက်က buy နဲ့ pressure နဲ့အဲရှင်တော့ fire အောင်ပါကျွန်တော်အမြင်ကိုပြောပါဆိုတော့ကျွန်တော်ကတော့ wire ဝယ်တဲ့လူတွေကပဲနိုင်မယ်လို့ထင်တယ်ဘာလို့လဲဆိုတော့တကယ်အောင်မြင်သွားရတယ်ဆိုရင်တော့ဒီ Ethereum ပို့ပြီးစိတ်ချသွားတယ်လေပို့ပြီးတော့လည်းနောက်ပိုင်းကကောင်းလာဖို့ပဲရှိတော့တာဆိုတော့ဝဲလို့တော့များနိုင်တယ်ဒါပေမဲ့လည်းဒါကလည်းကျွန်တော်မသိတဲ့ဟာတစ်ခုပေါ့နော်အဲ 14.3 million ဒီ Ethereum အခုဈေးနဲ့တွက်မယ်ဆိုရင်14.3 million အခုဈေးကဘယ်လောက်လဲအဲ 1,900 နဲ့တွက်မယ်ဆိုရင်ဆိုတော့24 billion 24.3 billion တန်ဖိုးရှိတဲ့ Ethereum တွေဈေးကွက်ထဲကိုရောက်လာပါဆိုတော့အဲ့ဒါကိုဈေးကွက်ကဝယ်နိုင်မလားပေါ့နော်အကုန်လုံးရောင်းမယ်လို့တော့တွက်လို့မရပါဘူးဒါပေမဲ့ကျွန်တော်ပြောချင်တာ
စအဲလိုလိုလာမဲ့အပိုင်းလည်းရှိတယ်လို့ထည့်တွက်စေချင်တာဆိုတော့99နဲ့တင်းနဲ့စဉ်းစားသလိုပဲဘယ်ဟာဈေးတက်စေမလဲဘယ်ဟာကျွန်တော်တို့ဈေးကိုကျစေမလဲအဲ့အဲ့ဒါလေးထည့်စဉ်းစားဖို့လိုတယ်ဆိုတော့ကျွန်တော်ဘယ်ဘက်ကိုလောင်းလဲလို့မေးရင်တော့ကျွန်တော်လည်းအတက်ဖက်ကိုပဲလောင်းပါတယ်ဒါတွေအကုန်လုံးစဉ်းစားပြီးရခါပါလေဒါပေမဲ့1% chance of the favor ရှိနေတော့မယ်ပေါ့နော်ဘယ် sorry favor တွေမဟုတ်ဘူး free အောင်မြင်သွားရင်လည်းဈေးကျမယ်ဆိုတော့ chance ကတော့ရှိနေတော့မယ်အခုလည်းဈေးထင်သလောက်မတက်ဘူးပေါ့နော်မထား1900နေ1800လောက်ပဲဖြစ်သွားထင်သလိုမျိုးအဲ2500နေဖြည့်ပြီးတော့ဒီ big coin ကို overtake လုပ်သွားတာဟုတ်ချင်မှာဟုတ်ပါအဲ့ဒါလေးစဉ်းစားဖို့လိုတယ်အားဒီအဲ့လိုမျိုးကြီးပေါ့နော် big coin occupy လုပ်သွားဖို့ဆိုတော့တော့သိမထင်ဘူးလားကျွန်တော်လည်းမထင်ပါဘူးဒါပေမဲ့သူများရေပြောနေကြအများကြီးနော်အဲ့လိုပြောနေတယ်လေဟုတ်ဘလို့ပြောမလဲဆိုလို့ရှိရင် तू อ่ะအခုတကယ်လို့ပေါ့เนาะဒီအခုခုနပြောတဲ့ဒီ24ဘီလီယံလောက်ပြောင်းဝင်လာတယ်ပဲထားအောင်ထားရဆိုလို့ရှိရင်ကျွန်တော်တို့ဒီလက်ရှိဈေးကွက်ထဲမှာဈေးကွက်ထဲရဝယ်လို့အားနေဆိုလို့ရှိရင် तू ကဟိုမနိုင်တဲ့ခါဟိုအဝယ်မလိုက်နိုင်တဲ့ခါရလို့ရှိရင် तू ကဈေးကိုအကျပိုင်းမဲ့တွားအောင်မယ်တွားပြီးတော့မှတနစ်တန်ဒီနနစ်တန်ဒီအဲ့လောက်ကြတော့မှဈေးကပြန်ပြီးတော့ဖြည်းဖြည်းချင်းပြန်တက်လာမယ်လို့တော့ခမန်းမိရဲ့မြတ်ဒါပေမဲ့ချင်းဝုံတိုင်းဈေးတက်သွားပြီးတော့မဖြစ်နိုင်ဘူးဒါ24ဘီလီယံကလည်းအကုန်လုံးတော့ရောင်းမှာမဟုတ်ဘူးပေါ့နော်ကျွန်တော်အဲ့လိုလေကြည့်ရစဉ်းစားကြည့်နော် 24 billion ဆိုတော့အဲ့ဆိုတော့ stake လုပ်ထားတဲ့လူမှန်သမျှပေါ့နော်ရောင်းမှာမဟုတ်ဘူးလို့တော့ကျွန်တော်ထင်တာပဲအဲ့ဒါလေးကြည့်ရဟိုတဝက်လောက်ရောင်းမှာပေါ့နော်တဝက်လောက်ကဟိုးမလားတဝက်ဆိုတော့တော်တော်များတယ်ကျွန်တော်မှန်းကြည့်ဟို1 billion ဝင်လာရင်တော့ဝယ်ဖို့တိတ်မလို့လို့ထင်တယ်24 billion 1 billion လက်ရှိဒီဈေးကွက်ကဟိုပေါ့နော်ရောင်းလို့အားနဲ့ဝယ်လို့အားကိုတွက်ကြည့်ရလို့ရှိရင်တော့မှမပြီးလည်းကြော်မလားအဲ့ဒါရှိတယ်ဒီ subscription ပိုင်းကိုပေါ့ဟုတ်တယ်ပြန်ပြီးကြည့်နေဆိုတော့24 hour trading volume ကိုကျွန်တော်ကြည့်မယ်ဆိုတော့ 13 billion ရှိတယ်နော်အဲ့ကောင်ကတဝက်ကတင်းနေရောတဝက်ကအဝယ်ဆိုတော့ 7 billion လောက်တော့အဝယ်မှန်းလို့ရတာပေါ့နော်အဲ့လောက်ထိရခံတယ်အဝယ်မှန်းလို့ရတယ်ဆိုလို့ရှိရင် तू က24 billion မှာဆိုလို့ရှိရင်9324ဆိုတော့3ချိုးတစ်ချိုးလောက်ပြန်ဝင်လာရင်တော့မှဒီလက်ရှိဈေးကွက်ကပြတ်သွားနိုင်တဲ့အနေအထားရှိတယ်